မြန်မာနိုင်ငံမှာလက်တလောဖြစ်ပေါ်နေတဲ့အကြမ်းတဲကိုအကြမ်းဖက်ခြင်းဖြင့်ဖြည့်ရှင်းရန်ကြိုးပမ်းမှုကိုလက်မခံကြောင်းအမေရိကန်နိုင်ငံသားဝန်ကြီးဌာနပြောခွင့်ရပုဂ္ဂိုလ်ကပြောကြားခဲ့ပြီးစေဝါနဲ့အထောက်ပံ့များပေးပို့ခွင့်ရနိုင်ရေးအတွက်ညှိနှိုင်းမှုကိုထိန်းသိမ်းကြရန်တိုက်တွန်းခဲ့ပါတယ်။အမေရိကန်အနေနဲ့မြန်မာနိုင်ငံမှာလက်တလောဖြစ်ပေါ်နေတဲ့အကြမ်းတဲကိုအကြမ်းဖက်မှုဖြင့်ဖြည့်ရှင်းနည်းကိုလက်မခံသလိုညှိနှိုင်းကြကြန်းဖြည့်ရှင်းကြဖို့သက်ဆိုင်သူအားလုံးကိုတိုက်တွန်းလိုတယ်လို့အမေရိကန်နိုင်ငံသားဝန်ကြီးဌာနပြောခွင့်ရပုဂ္ဂိုလ်ကပြောကြားခဲ့ပါတယ်။မြန်မာနိုင်ငံအတွင်းကိုဗစ် -19 ရောဂါအခြေအနေပိုဆိုးရွာလာမှုကြောင့်လူသားချင်းစာနာထောက်ထားမှုအထောက်ပံ့များကိုဘေးကင်းစွာနဲ့အတားအဆီးမရှိတာတူညီမျှပေးပို့နိုင်ရေးအတွက်ငြိမ်းချမ်းသောလူမှုပတ်ဝန်းကျင်မျိုးဖြစ်ရန်လိုအပ်နေဖို့ကထင်ရှားနေရလို့လည်း၎င်းကဆိုပါတယ်။ဒါအပြင်အကြမ်းဖက်မှုအလုံးကိုအဆုံးသတ်ရန်မြန်မာနိုင်ငံကိုဒီမိုကရေစီလမ်းကြောင်းပေါ်ပြန်လည်ရောက်ရှိလာစေရန်နဲ့ဖန်စီထိန်းသိမ်းထားသူအလုံးကိုပြန်လွှတ်ပေးရန်ဆက်လက်တိုက်တွန်းကြောင်းလည်းအမေရိကန်နိုင်ငံသားရေးဝန်ကြီးဌာနပြောခွင့်ရသူကပြောကြားခဲ့ပါတယ်။မြန်မာနိုင်ငံမှာဒီမိုကရေစီပြန်လည်ဖော်ဆောင်ရေးအတွက်ငြိမ်းချမ်းစွာကြိုးပမ်းအားထုတ်မှုကိုဗြိတိန်အစိုးရကထောက်ခံကြောင်းနဲ့သက်ဆိုင်ရာအဖွဲ့အစည်းများအားလုံးကတွဲဆောင်ဆွေးနွေးခြင်းဖြင့်ဆောင်ရွက်ကြရန်တိုက်တွန်းကြောင်းဗြိတိန်ဆိုင်ရာမြန်မာတန်ယုံကလည်းစက်တင်ဘာလ9ရက်ညပိုင်းမှာထုတ်ပြန်ကြေညာခဲ့ပါတယ်။ဒါအပြင်နောက်ထပ်ပဋိပက္ခများမှထိခိုက်လွယ်သူများကိုဗစ် -19 ရောဂါဆိုင်ရာကျန်းမာရေးဆောင်ရှောက်မှုနဲ့လူသားချင်းစာနာမှုအကူအညီပေးရေးတို့အပေါ်ထိခိုက်နေနာစေလိမ့်မည်ဖြစ်ကြောင်းလည်းဗြိတိန်ဆိုင်ရာမြန်မာတန်ယုံရဲ့ထုတ်ပြန်ကြေညာချက်မှာဖော်ပြထားပါတယ်။